Some boy and our top belly took a book on. Styling if you like. Yes. Cheers. Cheers. Hello, RecipeTube က Uber ဒီနေ့မှာ Uber မှာတော့ blog က page မှာလာပြောထားလို့ဦးရဲ့ cameraman ကို link ပြမှာပဲဖြစ်ပါတယ်။ဟာဒါကိုရဲခန့်ပါ။အဲဆိုလို့ရှိရင်ဒီနေ့ကိုရဲခန့်ဘာစားမလဲ။ အကိုချက်ပါ ဒီချက်မှာပေါ့။တယောက်တည်းမှာခိုင်းပါ။ အဲ့ဆိုစိတ်စားခြင်းလေ စိတ်လား။စား။စားလိုက်တယ်တော့စား။အခုလုံးစားဦးရမှာ။စားဦးပါပြီကွာဆရာ။ စားဦးမယ်ထင်တာပဲ အဲ့ဆိုရင်စန်ဒဝါနဲ့နှစ်ယောက်အတူတူ stick လုပ်ပြမှာပဲဖြစ်ပါတယ်။ကြရဆိုလို့ရှိရင်တော့လိုက်ခဲ့ကြပါဦး။ပထမဆုံးအမဲသားကင်ပါမယ်။ဆရာသမားပြောကြမလို့တယူနေသားမှာပါတယ်လူမျိုးစီလေးတွေအကျော်လေးတွေကိုဒီဓာတ်သေးသေးလေးတုံးပြီးတော့လိုက်ဖယ်လိုက်ပါမယ်။ဒီနေ့ကလက်အသားလေးမဟုတ်ဘူး။လက်အသားလေးပေါ့နော်။ ဒီလိုမျိုးလှီးမယ်ဆိုရင် freezer ထဲထည့်ထားလိုက်ဒီလိုအကျော်ခွာလွယ်ရပေါ့နော် ကဲဆိုလို့ရှိရင်ဦးတို့အခု Worcestershire sauce ဆက်ပါမယ်။ ဒီ Worcestershire sauce ကိုဆက်ပြီးသားဘူးတွေဝယ်ရရပါတော့ကျွန်တော်တို့ဈေးကြီး apple cider vinegar ပန်းနီရှာလကာကြီးပေါ့နော်ဒါကခွက်ရဲ့ 1.4 cup soy sauce ဇဝဲကျင်စုံတစ်စုံဒါကတကြားပေါ့နော်ဇုံဝက်ပေါ့နော်ဒါတစ်ချဘိုးခောက်အမှုံပေါ့နော်ဒီကိုကောင်းစီအနံ့အမှုံနည်းနည်းလေးရထည့်ပြီးတော့ sauce ဆက်လိုက်ပါမယ်ဒီလေးနည်းနည်းထည့်လိုက်အောင်နည်းနည်းလေးဒါလေးနှောင်မှွေပြီးသွားလို့ရှိရင်ပြီးရင်အသားပြော့အောင်ထည့်ပါမယ်ကဲအဲ့ sauce ရပါပြီကဲဆိုဦးတို့စပြီးတော့အသားနှက်ပါတော့မယ်ဒီမှာဦးဆုံးဒါငုံညင်းစီပေါ့ နဲကစိတ်မလို့လက် ဦးတို့လက်ဆေးကြပါတယ်မျိုးကောင်းစီ oregano တက်သူမျိုးတို့ကွင်းလေးလှီးရတယ်ပေါ့နော်ဦးတို့ပြောလို့ရှိရင်ဦးတို့ဂျင်းပေါ့နော်ဂျင်းပြလိုက်ပြီးထည့်လိုက်ပါမယ် ကျွတ်တုံဖြူကတော့ကျွန်တော်အိတ်ထဲထည့်ပြီးတော့ပဲရိုင်းခဏနှက်ထားလိုက်ပါပေါ့နော်ပြီးရင် sauce တန်မယ်စီ ဒါဟိုရဲတာ freezer ထဲမှာပေါ့နော်4-5 နာရီတော့ထားပေးရမှာပေါ့နော်ခဲအဲ့ဆိုကျွန်တော်ကဒီက တက်ခါလိုက်ပါအောင်မယ်ကဲဆိုဦးတို့ဒီမှာပေါ့နော် stick နဲ့အတူစားဖို့အတွက်အာလူပြင်ပါမယ်ဦးတို့ကြောင့်ဒီနေ့ oven နဲ့လွယ်လွယ်ကူ bake လုပ်ပြီးတော့တွဲစားမယ်လို့စဉ်းစားထားပါတယ် olive wine ခံအိမ်မှာလိုက်လို့စားကြည့်လို့မဖြစ်လာဘူးဆိုရင်တော့လိမ့်ပါနဲ့လို့ဖြစ်ပါတယ်လိမ့်လို့ရပါတယ်ဖြစ်ပါတယ်ပါမျိုးကျွန်တော်ခဏလိုတော့တရုပ်ဆောင်စံပေါ်ရင်တော့ထောဘက်လေးတုတ်တာပိုကောင်းတာပေါ့နော်ဟုတ်ရှိတယ်ထောဘက်လေးနည်းနည်းထည့်ရအောင်နော်ဟိုဟာသူတို့ဒါလေးအရေးပြောပြီးဟိုဖြစ်လာစီကဲအဲ့ဒါကျွန်တော်တို့ဒါလေးကိုဖုတ်ပါနော်အပူချိန်450ပေါ့နော်အဲ့မှာနိုင်ဝက်လောက်ဖုတ်ပါပေါ့နော် A few minutes later စပြီးတော့ထပ်တော့မှာပေါ့နော် olive wine နဲ့ပဲအခုกินမလားဟိုဟာနဲ့กินဟုတ်ပါ okay ထောဘက်လေးထည့်ပါမယ်ဒီဆိုထောဘက်လေးကအရေးပြောဟိုဘက်ကိုဖြည်းဖြည်းချင်းပြီးသွားပါပြီဒီကတော့4 နာရီနှက်ထားတဲ့သားပေါ့နော်တော်လေးတော့နူးနေပုံပေါက်တယ်နော်Worcestershire sauce ကြောင့်ပေါ့နော်အရင်အချိန်အားမှလောက်စားပါလို့အခုတခုပြောလို့ပြပါဟိုဘက်ကအရင်ပေါက်တယ်ဆရာကိုပဲဆက်ကြော်လိုက်တာကိုလည်းခါခဲ့လိုက်မယ်စားဆလန်အိုးရပိုလာဒါပိုလာဒါကောင်းကြီးပဲရှိဖြစ်ပါပြီ50ကျော်ပါပြီဒီတော့အခုဟာ50ကျော်ပါပြီဒါကတော့နိုင်ဝက်လောက်တော့ရှိမိတယ်နော်ဟိုလောက်ထားတဲ့ steak လေးပေါ့နော် medium rare ဖြစ်သွားပါတော့နော်အခုချိန်မှာပြောချင်တာပြောမျက်စိကအမဲသားပဲမြင်တော့ရဲ့အဲ့ဆိုရင်ကျွန်တော်တို့အားလုံးဖုတ်မယ်ပေါ့နော် cheese အစာတုပ်ပါမယ်ဒါပါဟိုးနင်းညံ့နေရပဲထဲကနည်းနည်းဟဟလေးခွဲလိုက်မယ် cheese ကိုအစာတုပ်ရဖို့အဆင်ပြေအောင် cheese ပေါ့နော် cheese ကဒါ mozzarella နဲ့ cheddar နဲ့ကိုဦးတို့ဒီထဲထည့်လို့ရအောင်လို့မျိုးလေးလှီးထားပါတော့နော် cheese များလေးထည့်လိုက်
ကိုကျွန်တော်တို့မိနစ်30ပဲလုံလောက်တယ်ပေါ့နော်မိနစ်30ပဲ cheese ကြော်နဲ့စားတော့ဒါနောက်ဆုံးစင်မယ်ဒါပြီးရင်တော့စားလို့ရတယ် A few moments later. nice မိုက်တယ်အရင်မိုက်တယ် share ပဲ ကျွန်တော်အလှဆုံးအာလူရွေးထားပါတော့ no cheese အများဆုံးတကယ်တော့ နှမ်းတော့မဟုတ်ဘူးစားဖြူ style လေးနဲ့ဖြူလေ yes cheers လာ အသားအကြိုင်းနဲ့လာတော့တော်တော်ကောင်း အထက်ထိစားရတော့ပါနော်ဟုတ်ကညို့လေးစားလိုက်ပါမယ် ထင်ရတယ်ကိုစားကောင်း ပေးထုတ်ထား လှတော့မလှကညုတ်ကအကြီးပေါ့နော်အခုချက်လာတော့ rating ပေး 9.5 0.5စီစဉ်အောင်လုပ်ထားလို့ရှော့လိုက်ကဲဆိုလို့ရှင်တော့ဦးရဲ့ RecipeTube အစီအစဉ်ကဒီနေ့တော့ဒီလောက်ပါပဲနောက်ဝက်ဒီမှာဦးကဗာလေးချက်ပြအောင်လဲဆိုတော့ဆက်ဆောင်ကြည့်ပေးကြပါအောင်အားလုံးပဲတတာ